မလေးဖက်မှာအသံလွှင့်နေပါရရှင်။ဟုတ်ကဲ့ပါ။ဒီနေ့ရဲ့ beauty dot ခန္ဓာလေးမှာဆိုလို့ရှိရင်တော့ Stars and Models International Agency ကိုဦးစီးတည်ထောင်တဲ့ကိုကျွန်းလွင့်ကိုထက်ကဖိတ်ခေါ်လို့ထားပါရယ်။ဒီဇင်ဘာလ8ရက်9ရက်10ရက်နေ့မှာကျင်းပမယ်မြန်မာ International Fashion Week 2017ပွဲအကြောင်းကို interview စကားဝိုင်းလေးတင်ဆက်ပေးမှာပဲဖြစ်ပါရဲ့ရှင့်အကိုရေးမင်္ဂလာပါမင်္ဂလာပါမဟုတ်ကဲ့ပါရှင်ဒီတပတ်ပေါ့နော်အကိုကိုဒီပွဲကြီးအကြောင်းနဲ့ပေါ့နော်မြန်မာ International Fashion Week 2017ပွဲကြီးကတော့နောက်တစ်ပတ်ဆိုလို့ရှိရင်မယ်ကျင်းပတော့မယ်ပေါ့နော်ဒီပွဲကြီးကျင်းပတာဒီနေ့ဆိုလို့ရှိရင်ဘယ်နှကြိမ်ရှိပြီလဲဆိုတာကိုအကိုကမန်လေးဖန်ပရိသတ်ကြီးကိုပြောပြပေးပါအောင်ရှင့်ကျွန်တော်တို့ကျင်းပတာဒီနေ့ဆို5ကြိမ်မြောက်ပါအာကျွန်တော်တို့လည်းဒီပွဲကြီးပေါ်တော့ဒီနှစ်မှာဆိုရှင်အထူးကိုခန်းခန်းနာနာကြီးကျင်းပသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါအကိုအခုဒါဆိုရင်ပွဲကျင်းပတာက5ချိန်ရှိပြီဆိုတော့ဒီလိုမျိုးပေါ့နော်အကိုကဥဆောင်ပြီးတော့နှစ်စဉ်ပေါ့ကျင်းပဖြစ်တဲ့ရည်ရွယ်ချက်လေးလည်းသိပြရစေရှင်အဓိကတော့ဟိုနိုင်ငံတိုင်းနိုင်ငံမှာပေါ့နော်ဖက်ရှင်ဒီလူတိုင်းအတွက်အရေးကြီးတယ်ပေါ့နော်ဒီအရေးကြီးတဲ့အလျောက်ပေါ့နော်ဖက်ရှင်ရဲ့တိုးတက်ပြောင်းလဲမှုခေတ်ရဲ့ရည်စည်းကြောင်းပြောင်းလဲမှုဟာဖက်ရှင်ပေါ်မှာလည်းမူတည်နေတာပေါ့နော်အဲအကြောင်းမို့ကျွန်တော်အဓိကကျွန်တော် model agency ကိုမြန်မာနိုင်ငံမှာပထမဆုံးစထောင်တဲ့လူတယောက်အနေနဲ့ဒီလိုဖက်ရှင်လောကကလည်းအရေးကြီးတဲ့အတွက်ကြောင့်ကျွန်တော်ဒီဖက်ရှင်လောကကို promote လုပ်တဲ့အနေနဲ့ဒီပွဲကြီးကိုကျွန်တော်ကျင်းပတာဖြစ်ပါတယ်။နိုင်ငံများမှာဆိုရင်တော့ဒီလိုပွဲမျိုးอ่ะဆိုရင်တစ်နှစ်ကို2ပွဲပေါ့နော်ကြီးတယ်။ကျွန်တော်တို့ March လောက်မှာ Autumn Winter ဟာပြရတယ်။ဒီကျွန်တော်တို့ October September October လောက်မှာဆိုရင်ကျွန်တော်တို့ Spring Summer ပြတာပေါ့နော်။နောက်တစ်နှစ်ဟိုခေတ်ကြိုဟိုနှစ်ကြိုပြလိုက်နေဆုံး6လလောက်7လလောက်ကြိုပြီးပြတာတာပေါ့နော်ဒီမှာနိုင်ငံမှာတော့ကျွန်တော်တို့တနည်းမှာတပွဲပဲလုပ်နိုင်ပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့မှာဟိုပါဝင်ပတ်သက်တဲ့ဒီဇိုင်နာရဲ့ demand ရဲ့နောက်ပြတာတဲ့အားရဲ့နောက်တော့ကျွန်တော်တို့ sponsor အခြေအနေကြောင့်လည်းပါပေါ့နော်ဒီနေ့ကတော့ကျွန်တော်တို့ပွဲကြီးဘာလို့ခန်းခါနာလုပ်နိုင်လဲဆိုတော့အဓိကကျွန်တော် sponsor ဖြစ်တဲ့ Hati Hat ရဲ့ makeup ကနေအဓိကပံ့ပိုးထားတာပေါ့နော်အဲ့လိုပံ့ပိုးတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီငွေအားတတ်နိုင်လို့လည်းကျွန်တော်တို့ကောင်းမွန်ကျင်းပလို့ရပါကျမတော့ရဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အခုအဲ့ဆိုရင်ဒီပြီးခဲ့တဲ့နှစ်၄ချိန်မြောက်မှာရောအခုဘယ်သင်းနေနေကျင်းပကလေးဆိုတော့အနည်းနည်းတော့ပြပြပေးပါအောင်ရှင်အမှတ်မိသလောက်လေးပေါ့ဟုတ်ကျွန်တော်တို့အဲ့လိုပေါ့နော်တနေ့နဲ့တနေ့မတူဘူးပေါ့နော် closer to fashion တို့ပြမအာခေါင်းစဉ်အမျိုးမျိုးသွားတာပေါ့ဒီနေ့က made in မြန်မာဆိုပြီးကျွန်တော်လုပ်ထားပါတယ် the biggest fashion show in မြန်မာအဲ့တော့ကျတော့ made in မြန်မာဆိုခေါင်းစဉ်ကိုတည်ထားပါတယ်ဘာလို့ made in မြန်မာလဲဆိုတော့ဒီနှစ်မှာပါတဲ့ designer အကုန်လုံးဒီကျွန်တော်မြန်မာနိုင်ငံဒီဇိုင်နာကြီးပဲဖြစ်တယ်ဒါပေမဲ့တခုအနေနဲ့ကတော့နောက်ဆုံး show မှာပါတဲ့ဒီဇိုင်နာ DBS ကတော့ဘန်ကောက်ကဒီဇိုင်နာပေါ့နော်သူကတော့ဟိုဘယ်လိုခေါ်မလဲဆိုတော့ဒါနိုင်ငံခြားကနေပြီးဒီဇိုင်နာတယောက်အနေနဲ့လာပြရတယ်သူကဒီမှာရောင်းတာလည်းမဟုတ်ဘူးပေါ့နော်ဒါပေမဲ့သူ့ကိုကျွန်တော် showcase တခုလာပြတဲ့အနေနဲ့ပဲဖိတ်ခေါ်ထားတာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒါဆိုရင်အခုနိုင်ငံတကာနိုင်ငံရဲ့တိုးတက်မှုမှာအခုခုနကပြောသလိုပဲပေါ့နော် fashion ကအရေးကြီးရယ်ဆိုတော့ဒီ fashion ကနိုင်ငံတကာနိုင်ငံရဲ့တိုးတက်မှုအတွက်ဘယ်လောက်ထိအရေးပါလဲဆိုတာလည်းသိပြရစေရှင်ဘာလို့အမေတနေ့နဲ့တနေ့ပြောင်းလဲလာတဲ့ပုံမှာလူတွေရဲ့ခံစားချက်တွေပြောင်းလဲမှုတွေဆိုတာရှိတယ်လေဒီနေ့မှာကိုယ့်ရဲ့ခံစားချက်ကကောင်းနေဆိုလို့ရှိရင်ဝတ်စားစင်မှုကလွန်လွန်လေးဝတ်တက်ကြတယ်စိတ်ညစ်နေရင်ဖြစ်သလိုဝတ်ပြီးထွက်လာတတ်တဲ့လူရှိတယ်အဲ့လိုပဲပေါ့နော် fashion ကိုလည်းဟိုလေးလာလိုက်စားတဲ့လူရှိတယ်မလေးလာလိုက်စားတဲ့လူရှိတယ်ဒါပေမဲ့တကယ်တမ်းနင်လားငါလားပွဲကြီးတစ်ပွဲသွားတက်ရတော့မယ်ပွဲကြီးတစ်ပွဲမှာဟိုသူ့ထက်ငါပေါ့နော်ဟိုအရေးပါအရာရောက်တဲ့လူတွေလာတိုင်းလာတိုင်းမှာဆိုရင်သူ့အနေနဲ့သူတတ်တတ်ရင်ရဲ့ဝတ်စင်လာအကြရပါတော့เนาะတကယ်လို့ဥပမာမင်္ဂလာဆောင်တွေမှာပဲဥပမာပြမယ်ဆိုရင်မြမမျိုးသမီးဆိုချိတ်ကိုသူ့တန်းကလှအောင်ဝတ်တတ်ကြတယ်အဲခစ်လိုက်ဟိုချိတ်တည်းရေးစည်းချောင်းတွေလည်းပြောင်းလဲနေတယ်လို့ပေါ့เนาะအင်းကြီးရဲ့ဝတ်စားစင်မှုဒီဇိုင်းတွေလည်းပြောင်းလဲလာတာမျိုးဖြစ်သွားအဲ့တော့ကိုယ့်ရဲ့စိတ်ရဲ့ခံစားချက်ကလည်းအရေးကြီးတယ်ဒါကြောင့်မို့နိုင်ငံတကာမှာပြောင်းလဲလာခါမှာကျွန်တော်တို့ကအမြဲတမ်းပေါ့เนาะဒီဘယ်လိုခေါ်မလဲဆိုတော့အမြဲတမ်းကျွန်တော်တို့ဒီလိုကျွန်တော်တချို့ရေဆိုနိုင်ငံသားသွားရမယ်ဆိုကျွန်တော်တို့ငယ်ရောကဆိုကျွန်တော်အဖေနဲ့အမေကကုတ်အင်ဂျီနဲ့ရှိုင်းအင်ဂျီနဲ့နှစ်တိုင်နဲ့သွားရမယ်လို့ပြောရတယ်ပေါ့နော်။ဒါပေမဲ့ကျွန်တော်တို့အခုသွားရတာကကျွန်တော်ဘောင်းမီတိုနယ်လေသွားရင်သွားတယ်။ဘာလို့အရေးမကြီးဘူး။ဒါပေမဲ့တချို့နေရာဝင်တော့မယ်သွားရမယ်ဆိုကျွန်တော်ညှက်ဖက်နဲ့ဝင်လို့မရဘူး။ဟုတ်ကဲ့။ဟိုနိုင်ငံသားမှာဆိုဒီလိုမျိုးစီးမြင်နေတယ်ရှိတာပေါ့နော်။ညှက်ဖက်တို့နောက်ပိတ်ဖက်တို့မှာပါရင်မပေးဝင်တာမျိုးရှိ။အဲ့တော့မြမပြေကလည်းကျွန်တော်တို့တဖြည်းနဲ့ခစ်ကြီးတိုးတက်ပြောင်းလဲတာအခါမှာဒီဟာရဲ့ဟိုခေတ်ရဲ့စနစ်ပြောင်းလဲမှုတွေပေါ်မူတည်ပြီးတော့ပေါ့နော်လိုအပ်တဲ့ demand တွေလည်းပြောင်းလဲလာမယ်အဲ့တော့ fashion ဆိုတာကတော့သူ့နေရာသူ့အရေးကြီးတဲ့ခန္ဓာအနေနဲ့ပါဝင်လာတာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ကဲအကိုကြီးအခုပေါ့နော်ဒီမြန်မာ International Fashion Week 2017ပွဲကြီးမှာပါဝင်မဲ့ဒီဇိုင်နာများနဲ့အနုပညာရှင်များကိုလည်းကိုကျွန်းလွန်ရပြည်သက်ကြီးကိုပြပြပေးပါအောင်ရှင်ဟုတ်တကယ်ပါဝင်တဲ့ဒီဇိုင်နာတွေကအားလုံး13ယောက်ပါ12ယောက်ကတော့ဗမာပြည်ကပါ10ယောက်ကတော့ထိုင်းနိုင်ငံဘန်ကောက်ပြည်မှာဖြစ်ပါတယ်ဒီပါဝင်တဲ့ဒီဇိုင်နာတွေက12ယောက်ကတော့အများကြီးပဲပါပါတယ်ဒါချောချောနောက်တော့ဟိုရွှေလုံးပိုးဝင်ပါတယ်နောက်ပြီးလို့ရှိရင်အာဒီဇိုင်နာရှတ်ထရာပါတယ်ဒီဇိုင်နာခိုင်မင်းပါတယ်ဒီဇိုင်နာခိုင်မင်းပါတယ်ချောချောစိတ် and luxury fashion ပြမယ်ပြီးလို့ရှိရင်ပထမနေ့မှာပေါ့နော်ချောချောစိတ် and
လာဇရီဖက်ရှင်ပြမယ်ရွှေလုံးလေးပြမယ်ရွှေစာကြီးပါတိတ်ပြမယ်မေးတင်စာတန့်မေးတင်စာတန့်ဒီဇိုင်နာ၄ယောက်ပြတ်သွားမှဖြစ်ပါတယ်ဒုတိယနေ့မှာတော့ FGM ဘိုင်မိုးကိုပေါပေါပြမယ်ပြီးတော့အဘာရှာပိဆာတွေကိုအသုံးပြုပြီးမင်းမြဝါဆိုရလဲပြသသွားမှာဖြစ်ပါတယ်။မိုးထီနန်းတော်ရဲ့ပိဆာကိုအသုံးပြုပြီးတော့စန်ဒီလေးနိုင်ရဲ့ဒီဇိုင်းတွေလည်းပြသမယ်။နောက်တော့ Nee Channel ကိုအသုံးပြုပြီးတော့ခစ်မင်းဒီဇိုင်နာပြသမှာဖြစ်ပါတယ်။နောက်တော့နောက်ဆုံးပွဲအနေနဲ့ကတော့ဒီဇိုင်နာရှတ်ထရာပါစန်ဒီနေ့အတွက်ဟုတ်ကဲ့ရှင့်။နောက်တစ်ခုကတော့ဆယ်ရင်းနေမှာကတော့ကျွန်တော်တို့ unique ပေါ့နော်။မြန်မာပြည်တွင်းပြ local make မှာပဲရောင်းနေတဲ့ unit brand ကနေပြသပါမယ်။Lady Hat Fashion ကတော့များပွင့်ပြူပြသမှာဖြစ်ပြီးတော့ထေးထေးတင်ဒီဇိုင်နာကလည်းပြသမှာဖြစ်ပါတယ်။နောက်ဆုံးပွဲကတော့ဒီဇိုင်နာ Device ဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။အဲ့တော့အားလုံးပထမနေ့က4ပွဲ၊ဒုတိယနေ့က5ပွဲ၊တတိယနေ့က4ပွဲပြသပါမယ်။နောက်ဆုံးနေ့မှာတော့အမျိုးသား Fashion တွေပါတယ်။အမျိုးသား Fashion ကိုစိတ်ဝင်စားတဲ့အမျိုးသားတွေကနောက်ဆုံးနေ့ကိုလာရောက်ကြည့်ရှုဖို့ဖိတ်ခေါ်ချင်ပါတယ်။ပထမနေ့မှာတော့ဒီအမျိုးသမီးဖက်ရှင်တွေအဓိကပြသတော့မှာပေါ့နော်။အဝင်ပြသတာကတော့ကျွန်တော်အေဂျင်စီကမွေးထုတ်ထားတဲ့ model တွေ၊မင်းသားမင်းသမီးတွေအကုန်လုံးပြသမှာဖြစ်ပါတယ်။ဟုတ်ကဲ့။ဘိုးကြီးကိုတို့အေးမြတ်သူတို့အောင်ရဲလင်းတို့နိုင်နိုင်တို့အောင်မင်းခန့်ဒီသားအောင်ရှိုင်းတို့အများကြီးပါပဲကျွန်တော်စီက model အများကြီးပြသမှာပါ။ဟုတ်ကဲ့ပါ။အကိုရဲ့ဒီ Star Set Model Agency က model လေးတွေနဲ့အတူတူတွေ့မြင်ရမှာပေါ့နော်။အဲ့ဒီပွဲကြီးကြလို့ရှိရင်ဟုတ်ကဲ့ပါ။အကိုရဲ့ဒါဆိုရင်အခုပေါ့နော်။ဒီနှစ်ရဲ့ပွဲမှာအကိုကုနာအဖြေလေးမှလည်းပါတယ် Made in Myanmar ဆိုတော့ပေါ့နော် Made in Myanmar ရဲ့ဘလိုဖက်ရှင်ဒီဇိုင်းတွေကိုအဓိကထားပြီးတော့ပြမလဲဆိုတော့နည်းနည်းလောက်အရေးမလေးပဲပြပေးခဲ့ပါအောင်အခု Made in Myanmar ဆိုပေမဲ့ကျွန်တော်တခုတော့ပြန်ပြီးရှင်းပြချင်တာပေါ့နော်ကျွန်တော်မြန်မာပြည်မှာတော့ Made in Myanmar ဆိုပေမဲ့ပိဿကတော့မြန်မာပြည်ကပိဿတွေတော့မဟုတ်ပေါ့နော်တချို့ပိဿတွေကလည်းနိုင်ငံခြားဖြစ်တယ်ဖြစ်ပါမယ်တချို့ပိဿကလည်းမြန်မာပြည်ကထုတ်လုပ်ထားတဲ့ပိဿတွေပါမှာပေါ့ဒါပေမဲ့ဟိုကျွန်တော်က Made in Myanmar ဆိုတဲ့သုံးရတဲ့နံပါတ်1ရဲ့ချက်ကတော့ဒီဇိုင်နာတွေဒီမြန်မာပြည်တွင်းကမွေးဖွားတဲ့မြန်မာလူမျိုးတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်မိတ်အင်မြန်မာလို့သုံးတာပါတကယ်လို့ကျွန်တော်ထောက်ပြလာလို့ရှိရင်ဟာဒီပိဿတွေနိုင်ငံခြားပိဿကိုသုံးကြည့်ပါအဲ့ဒါကိုကတော့နားလည်ပြီးပါကျွန်တော်မြန်မာပြည်ရဲ့ဖက်ရှင်နဲ့ရည်စည်းကြောင်းရဲ့တိုးတက်မှုကနည်းနည်းလေးပြန်မနှေးနေတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့မှလည်းလှုပ်စူးစားနေကြတဲ့အချိန်တခုပါပြောင်းလဲနေတဲ့အချိန်တခုပဲရှိနေပါသေးတယ်အဲ့တော့စူးစားပြီးတော့လည်းပြောင်းလဲသွားမယ်အဲ့ဒီဖက်ရှင်ကိုပြသတဲ့အခါမှာကျွန်တော်မြန်မာအမျိုးသမီးဟိုနေ့စဉ်၃ဝတ်ထည်ပြီးပြသတယ်လို့ပေါ်တက်တဲ့ဝတ်စုံတွေပြမယ်မြမရင်ကျေမှုနဲ့လိုက်ဖက်တဲ့ဒီမြမဟိုပေါ်တက်ဝတ်စုံတွေဖြစ်တဲ့သူတို့ဟိုဘယ်လိုခေါ်မလဲရင်ပုံးနေဓမိန်နေနဲ့လည်းပြသတာပါမယ်နောက်အင်ဂျင်ကောင်းတွေလည်းပါမယ်နောက်မင်္ဂလာဆောင်ဝတ်စုံတွေလည်းပါမယ်အဲ့တော့သူတို့ဒီဇိုင်နာ creation တွေကတော့သူတို့ရဲ့ဒီမှာ cutting တွေ light ပေါ့နော်ဒီဇိုင်းတွေ light တော့ပြောင်းလဲပြီးပြသသွားမှာလေအများကြီးပါပါတယ်အဲ့တော့အရှမ်းနဲ့စိတ်ဝင်စားစရာကောင်းပါတယ်ဟုတ်ကဲ့စုံလင်တဲ့ပွဲကြီးဒီဇိုင်နာပွဲကြီးပေါ့နော်အခုဟုတ်ကဲ့ရှင်ဒါဆိုရင်အခုဒီဇင်ဘာလ10ရက်9ရက်10ရက်မှာကျင်းပမယ့်ဒီမြန်မာ International Fashion Week 2017ပွဲကြီးရဲ့ဒီပေါ့နော်အချိန်လေးရင်းနဲ့နေရာကိုလည်းထပ်ပြီးပြောပြပေးပါဦးကျွန်တော်တို့ပြုလုပ်မှာကတော့ဒီဇင်ဘာလ10 9 10ရှုထုတ်တင်ကွင်းတွေက Hazagon Complex ဆိုတာဒီကျွန်တော်မြန်မာအဲတော့ကျင်းပသွားတဲ့ဂျုံကြီးပေါ့နော်အဲ့ထဲမှာကျွန်တော်ကျင်းပသွားမှာပါဒီဇိုင်နာတွေကလည်းအများကြီးပဲတကယ်လို့ air condition နဲ့မိုးရွာလည်းလုံလုံခြုံခြုံနဲ့ကြီးလို့ရတဲ့နေရာမျိုးဖြစ်ပါတယ်အဲ့တော့မိုးရွာလည်းကြောက်စရာမလိုပါဘူးလာကြည့်ပါတကယ်လို့လက်မှတ်ကိုသက်ဆိုင်ရာဒီဇိုင်နာတွေ sponsor တွေဆီကလည်းယူလို့ရပါတယ် ABC store တွေမှာဆိုလို့ရှိရင် Hadi Ha ပစ္စည်းတွေဟိုတခုလားမသိဝယ်လိုက်တာ ਨੇ လက်မှတ်စာအုပ်လေးပေးသွားလိမ့်မယ်အာနောက်တစ်ခုကကျတော့ကျွန်တော်ယုံနေမှာလဲကျွန်တော် Star Set Model International ကဘာကြီးပြားလာမှာရှိတဲ့ယုံမှာလဲပေါ့နော်ဒါရောက်ထုတ်ယူလို့ရတယ်အဲ့မှာသူတို့ Facebook ရဲ့ profile chain ပေးတာ ਨੇ တဲ့ကျွန်တော်လက်မှတ်တွေပေးသွားပါတယ်ဟုတ်ကဲ့ရှင့်အဲ့ဒီတော့အိတ်ပွဲရဆိုလို့ရှိရင်တကယ်တော့တနည်းမှာတပွဲပဲလုပ်တာကျွန်တော်တို့ကလည်းတိန့်ထောင်နဲ့ချီအကုန်ခံပြီးလုပ်ထားတဲ့ပွဲဖြစ်တဲ့အတွက်ကြောင့်မဖြစ်မနေလာရောက်ကြည့်ရှုပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါကိုရေနောက်ထပ်သိချင်တာကကြတော့အခုပွဲကြီးကြောင်းလဲပြီးသွားပြီဆိုတော့ကိုကျွန်းလွင်းရဲ့ပေါ့နော် Star Sam Moral International Agency အကြောင်းလေးပါ Team Moral Agency ကိုကိုကျွန်းလွင်းကဘယ်နှခုနှစ်ခရဲကစတင်တည်ထောင်ခဲ့ရဲဆိုတာလဲပြည်သက်ကြီးကိုထပ်ပြီးတော့မိတ်ဆက်ပေးပါအောင်ရှင့်ဟုတ်ကျွန်တော်ကဗမာနိုင်ငံမှာမှတ်ပုံတင်နံပါတ် Moral Agency ကမှတ်ပုံတင်နံပါတ် 3931 နဲ့ပေါ့နော် 1995 ခုနှစ်ကစပြီးတည်ထောင်ခဲ့တာပါဒါဒီနေ့အားဆိုလို့ရှိရင်ကျွန်တော်ဗနနေ့ရှိပြီဆို22နှစ်ရှိပေါ့ဟုတ်ကဲ့ဒါဆိုရင်နှစ်ပေါင်း20ကျော်เนาะအကို22နှစ်ဆိုတော့ဟုတ်ကဲ့ရှင့်နှစ်ပေါင်း20ကျော်သွားပါပြီဟုတ်ကဲ့ရှင့်ကျွန်တော်မွေးထုတ်လာတဲ့ model တွေကလည်းအများကြီးပါပဲပထမ batch မှာဆိုလို့ရှိရင်ဆိုင်းဆိုင်းခါလိုင်းတို့99တို့ပိုင်းစီရဲထုံးတို့ညီတာတို့စူပန်ထရာတို့ချစ်စနိုးဦးတို့ပေါ့နော်အဲ့လိုပဲခစ်လိုက်ကျွန်တော်မွေးထုတ်လာအခုလက်သက်မှာတော့ကျွန်တော်တို့အာဟိုဘယ်လိုခေါ်မလဲအောင်ရဲလင်းတို့မြင့်မြတ်တို့အာနော်တော့ရွှေမုံရည်ဒီပေါ့နော်အာဒါပေမဲ့ तू ကတော့သူ့အင်တာဗျူးထဲမှာဖြေသွားတယ်ပေါ့နော်သူ့ရဲ့ဆရာထဲမှာကျွန်တော်မပါဘူးလို့ထင်တယ်သူ့ဆရာထဲမှာကျွန်တော်နာမည်မပါဘူးကျွန်တော်မွေးထုတ်ထားတဲ့မြင့်မြတ်တောင်သူ့ဆရာဖြစ်နေတယ်ဆိုတော့ကျွန်တော်ကတော့ဘလို့နေရာမှာပါလဲတော့ကျွန်တော်လည်းမသိထားလိုက်ပါဒါလည်းအရေးမကြီးပါဘူးဒါကလေးတွေရဲ့အလိုက်မသိတတ်မှုတွေကျွန်တော်တို့ဘာမှလည်းအရေးလည်းမကြီးဘူးအဲ့လိုပေါ့အာအခု
အခုလက်သစ်တွေထဲမှာလည်းပေါက်နေတာဆိုလီလီကျော်ခိုင်းတို့ပါဆိုတာလည်းအခုတက်လာပြီစီနီမြတ်တို့ရေးချမ်းမောင်တို့အဲအဲ့ဒါတွေနောက်ထပ်အောင်ဆိုင်တို့သူတို့လည်းရိုက်ကူးရေးတွေမှာစပြီးရိုက်နေပါပြီဟုတ်ကဲ့ဟုတ်ကဲ့ပါရှင်1995ခုနှစ်ထဲရဆိုအခုဆိုအခုပြောသွားတာနှစ်ပေါင်း22နှစ်တောင်ရှိခဲ့ပြီပေါ့နော်ဒါဆိုရင်အခုအဲ့ဒီအချိန်ရမော်ဒယ်လောကနဲ့ဒီလက်ရှိမော်ဒယ်လောကကိုဒီဝိုင်းရင်တပိုင်းရင်တယောက်နေနဲ့ကိုကျွန်လင်းကနေပြီးတော့နှိုင်းရှင်သုံးသပ်ပေးပါအောင်ရှင်ကျွန်တော်အရင်ဆုံးပေါ့1995ခုနှစ်က Mind 7ကကျင်းပတဲ့ Rave Party ဆိုတဲ့ပွဲကိုကျင်းပဖို့အတွက်အဓိကကျွန်တော်စင်ဝမ်မော်ဒယ်လုပ်နေတဲ့ဗမာနိုင်ငံကိုပြန်လာတာပေါ့နော်သူတို့ငှားလို့အဲ့တော့ကျွန်တော်ရက်တွက်နဲ့သူတို့ပတ်စံတောင်းတာဟုတ်ကဲ့နိုင်ငံမှာလည်းကျွန်တော်လုပ်လို့ရင်ဝင်ဝင်ရက်တက်နဲ့ရတာဆိုတော့အဲ့ဒါနဲ့လုပ်ပြီးတော့ကျွန်တော်ဒီမှာ voice system တို့ကျွန်တော်ပြန်လာတာပေါ့ပြန်လာခါမှာအဲ့တော့မော်ဒယ်တွေမရှိတဲ့အတွက်ကြောင့်ကျွန်တော်တို့အဲ့လိုပေါ့ကျုံတဲ့နေရာကနေသွားခေါ်ရတယ်ခေါ်လာပြီးတော့အဲ့ဒီမှာဘသူတွေပါလာလဲဆိုတော့တင်မိုးလွင်တို့ဟုတ်ကဲ့အင်ဝါကျော်စင်တို့ဟောသုံးမြန်နန္ဒာတို့အဲ့လိုမျိုးတွေနဲ့တဆက်ရတွေနဲ့ပတ်သက်ရပတ်သက်ကြောင်းနဲ့ရောက်လာကြတာပေါ့နော်အဲ့ချိန်မှာသူတို့ရှိုးရှောက်တာမတက်သေးတဲ့ကြောင်ကျွန်တော်တို့ကဘာလို့ရလဲဆိုတော့သူတို့ training အနည်းဆုံး10ရက်15ရက်လောက်ကျွန်တော် training ပေးရတယ်အဲ့တော့အေးဝီတောင်းတို့နှင်းဝီတောင်းတို့အကုန်လုံးပါအဲ့ခက်ကတော်တော်စောသေးရဆိုတော့ Christina တို့ပပဝင်းတို့အဲ့ဒါတွေပေါ့နော်ကျွန်တော်တို့ကသင်တန်းတွေအရင်ပေးရတယ်အဲ့လိုခမကြီးတစ်ခုတည်းမှာသင်တန်းတွေအရင်ပေးပြီးတော့မှလှဲ့ပုံလှဲ့နည်းတွေအကုန်သင်ဘာညာပြီးတော့မှပွဲကြီးလောက်ရတယ်ဆိုတော့အရန်ကိုပေါ်တော့လို့ပို့ရက်ပေါင်း20အစိတ်လောက်ချိန်လေးချင်ရတာပေါ့နော်ဟုတ်လေ့ကျင့်ရတယ်ဘာလို့အခုကတော့ model ရယ်လို့ခေါ်လိုက်လို့ရှိရင်ဖုန်းခေါ်လိုက်တာနဲ့ရောက်လာတယ်ရောက်လာတာနဲ့ rehearsal တိုက်ပြီးမနေ့10နာရီလောက်ခေါ်လိုက်တယ် rehearsal 2နာရီလောက်တိုက်လိုက်တယ်နေ့လည်း2နာရီမှာအာ10နာရီ12နာရီလောက်ကိုကျွန်တော်တို့ rehearsal တိုက်လိုက်တာပေါ့နော်ပြီးတော့နဲ့ makeup လိမ့်လိုက်တယ်လိမ့်ပြီးတာနဲ့ကျွန်တော်တို့ညနေ6နာရီလောက်ဆိုပွဲစလို့ရပြီအဲ့တော့လောလောကူဖြစ်သွားပြီအခုခေတ်ဟုတ်ကဲ့ပါရှင်အဲအဲ့ဒါဆိုရင်အခုပေါ့နော်အခု model ဖြစ်ချင်နေတဲ့ဒီမောင်လေးညီမလေးတွေလည်းအများကြီးရှိမှာပေါ့နော်အဲ့ဒါကြောင့်မလို့ဒီလိုမျိုးလူငယ်လေးတွေအတွက်အောင်မြင်တဲ့ model တယောက်ဖြစ်ဖို့အတွက်ကိုဘယ်လိုကြိုးစားလေ့လာမှုတွေလုပ်ရမလဲဆိုတာကိုဘယ်လိုရည်ချင်းနဲ့ပြည့်စုံအောင်လဲဆိုတာကိုလည်းကိုကျွန်လုံးကပြပြပေးပါအောင်ရှင်အဓိကပေါ့နော်ကျွန်တော်အနေနဲ့ကတော့ဟိုဘယ်လိုခေါ်မလဲဆိုတော့ကျွန်တော်ကိုရင်ကလည်းလမ်းဘေးမှာမတက်ရက်နေနေမှာ model ဖြစ်လာခဲ့တဲ့လူတယောက်ဆိုတော့ကျွန်တော်ကပတ်စံချမ်းသာတာပတ်စံမရှိတာနဲ့ဟဲ့မဆိုင်ဘူးကိုယ့်ကိုရည်ချင်းရှိတယ်လို့ထင်လို့ရှိရင်ပေါ့နော်ကျွန်တော်တို့ Star Set Model International ကရန်ကုန်မှာလည်းရှိတယ်မန္တလေးမှာလည်းရှိတယ်တောင်ကြီးမှာလည်းရှိတယ်ပေါ့နော်အဲ့ဒီကကျွန်တော်တို့ Fan Page တွေရှိပါတယ် Star Set Model International ရန်ကုန်ဆိုရန်ကုန်ပေါ့နော်ကျွန်တော်ရဲ့ကိုယ်ပိုင် Page ဖြစ်တဲ့ Journalin Page မှာလည်းရှိတယ်သူတို့စိတ်ဝင်စားတယ်ဆိုလို့ရှိရင် Message ချက်ပေါက်ကနေသူတို့ရဲ့ကိုယ်ပိုင်ဓာတ်ပုံလေးတစ်ပုံရဲ့နော်သူတို့ရဲ့အရအမောင်းလေးရဲ့ Video File Short Video File လေးပေါ့နော်ပုံလေးနဲ့ရိုက်ပြီးပို့လိုက်ပါတကယ်လို့ဖြစ်နိုင်တဲ့လူတွေဆိုလို့ရှိရင်ပတ်စံမလိုပါဘူးကျွန်တော်တို့ ਨੇ လက်တွဲပြီးအလုပ်လုပ်ဖို့အတွက်ကျွန်တော်ဖိတ်ခေါ်ပါတယ်တချို့ကထင်တာပတ်စံမရှိတဲ့သူကအားငယ်ကြီးမဖြစ်နိုင်ဘူးလို့ထင်တယ်ပေါ့နော်အဲဖြစ်စရာမလိုပါဘူးဘာလို့ဆိုဟိုရင်တော့ကလည်းဒီလိုပဲကျွန်တော်စပြီးတင်ပေးခဲ့တဲ့မင်းသမီးယမင်းကိုကိုဆိုလဲသူလည်းပတ်စံချမ်းသာလို့မင်းသမီးဖြစ်ခဲ့တာမဟုတ်ဘူးဒီလိုပဲကျွန်တော်တို့တွေကအနောက်ကနေပန့်ဖို့တရုတ်ပိတ်သမိန်တွေကိုချုပ်တဲ့မှာအဲမိကဆရာဇော်ဇော်ဒီလာနဲ့တိုင်ပင်ပြီးတော့ပေါ့နော်မင်္ဂလာဆရာနဲ့တရုတ်ပိတ်တွေနဲ့ဝယ်ချုပ်ပြီးချုပ်ပြီးတော့ဒီလိုပဲရုပ်ရှင်တွေရိုက်နေသူတို့လည်းတနေ့ကတသောက်တနေ့ကိုရောက်လာခဲ့ကြတယ်အမျိုးဖြစ်လာတာပါဟုတ်ကဲ့ရှင်သူတို့တို့တွေကထင်တာအနုပညာလောကမှာပတ်စံရှိမှဖြစ်မယ်လို့ထင်နေဆိုအရာမှားပါတယ်တကယ်တမ်းကအရေးချင်းရှိမယ်ဆိုလို့ရှိရင်ရဲဝုန်းနဲ့လာပါဆက်သွယ်ပါကျွန်တော်တို့ကလည်းမြေတော်မြောက်ပေးဖို့အဆင်သင့်ပါဟုတ်ကဲ့ပါရှင်အခုပြီးတော့အခုဆိုရင်လည်းဒီမြန်မာပြည်ရဲ့ model လောကမှာပေါ့နော်နိုင်ငံတကာအဆင့်မီပြီးတော့တကယ့်ကိုတန်းဝင်တဲ့ဒီ model တယောက်ရဲ့အရေးချင်းနဲ့ပြည်စုံနေပေါ့နော် model ဆိုတာကလည်းအရေးအတွက်နည်းနေတာကိုတွေ့ရပါတယ်ပေါ့နော်အဲ့ဒါရောဘာကြောင့်လို့အခုမြင်မိပါတလဲရှင်အရေးအတွက်နည်းတဲ့တန်းနဲ့စာရေးအမအနေနဲ့ဘယ်နှယောက်ကိုမြင်ဘူးလို့အရေးအတွက်နည်းတယ်လို့မှထင်တယ်ဟုတ်ကဲ့ရှင်ဟုတ်အဲတကယ့်တကယ့်ပေါ့နော်မနေ့ကလက်ချိုးကြီးကြည့်တယ်တယောက်တောင်ရှိလို့လားဟုတ်ကဲ့ရှင်ကျွန်တော်အမြင်မှာတယောက်တောင်မရှိဘူးဟုတ်ကဲ့ရှင်ကျွန်တော်စင်ကာပူမော်ဒယ်လုပ်နေတော့ဆိုလို့ရှင်ကျွန်တော်မှာမိုးလင်းမိုးချုပ်ပေါ့နော်ဒီခန္ဓာကိုယ်ကျွန်တော်ပေချိုးတွေနဲ့တိုင်ရတယ်အသားရည်တွေကိုကျွန်တော်တို့တိတ်ခဲလုပ်ရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အသားရည်တွေမှာဝက်ချံပေါက်ခဲ့လို့ရှင်ကျွန်တော်မှာ Photoshop မရှိဘူးဟုတ်ကဲ့နော်ဓာတ်ပုံကိုရိုက်လိုက်လို့လည်းတဲ့မှာကွန်ပျူတာကြီးနဲ့ထိုင်ကြည့်ဖို့လည်းကွန်ပျူတာလည်းမရှိဘူးကဲမှာဟိုဘယ်လိုခေါ်မလဲပေါ်လာလိုက်ကင်မရာကြီးနဲ့ဇူးဆိုဆွဲထုတ်လာတယ်အာဘယ်ဘယ်ဆိုကြည့်လိုက်တယ်အလင်းအောင်မှန်နေမှားတယ်ပေါ့အဲ့ရပဲဆုံးဖြတ်ပြီးတော့ရိုက်ရတာလေအဲ့ခက်တည်းကကျွန်တော်တို့ကမော်ဒယ်လုပ်စားတာဆိုကျွန်တော်တို့ကိုကျွန်တော်တို့ရမ်းထိန်သိမ်းရတယ်နော်အမျက်နာမှာဘောချံမရှိဖို့အသားရည်တွေလှဖို့နော်ခန္ဓာကိုယ်ရဲ့အချိုးအစစ်တွေလှဖို့ဒီပမာပြမှာအခုမော်ဒယ်လုပ်စားတဲ့လူတွေကအဲ့လိုမျိုးလုပ်စားနေပြီတကယ်စစ်စစ်တင်တင်ပေါ့နော်တကယ်စိတ်ဝင်စားပြီးလုပ်တဲ့လူကကျွန်တော်တရားမှာတယောက်တောင်သိချမမြင်ဘူးသေးဘူးပေါ့နော်ဒါမှတကယ်ကိုနိုင်ငံမှာဆိုလို့ရှိရင်တကယ်ကိုဟိုကြည့်လိုက်တာနဲ့သူတို့မော်ဒယ်မှန်းသိတယ်ဒါပေမဲ့အယိုးစစ်တရားစသိရမှာဘာမှမပြောနဲ့လမ်းမှလမ်းလျှောက်နေအောင်ကျွန်တော်လမ်းကြည့်လိုက်တာနဲ့ဒါကိုယ့်ရဲ့ဟိုဘယ်လိုခေါ်မလဲဟိုမော်ဒယ်အမျိုးနွယ်ဝင်တဲ့လူတယောက်ဆိုတာကျွန်တော်တို့ကြည့်လိုက်တာနဲ့သိတယ်ဗမာပြည်မှာသူတို့ကိုသူတို့မော်ဒယ်လို့ကြွေးကြော်နေကြတယ်အောက်ကဒေါင်းပြဖက်ကကျတော့ဟိုလေးလက်မဝတ်ထားတဲ့အပြင်ရှေ့ကခုံကလည်းအနောက်က3လက်မ5လက်မလောက်ခုထားတယ်သူများကဝေးရလမ်းကြည့်လိုက်လို့ရှင်လေကားလေကတိကြီးခုထားတယ်လို့လေကားကြီးအောက်မှာရောက်နေသူတို့အောင်ဖြစ်တယ်ပေါ့နော်အဲ့လိုမျိုးတွေပေါ့နော်ကျွန်တော်တို့မှလည်းဒါမွေးခဲ့ရပါတော့เนาะကျွန်တော်တို့မှလည်းဘာအားနဲ့လဲဆိုတော့
အစားအသောက်တွေဗီတာမင်တွေအားနည်းတာလည်းပါတာပေါ့နော်အဲ့ဒါမျိုးကြာကျွန်တော်ရဲ့လူမျိုးတွေကဖွံ့ဖြိုးတိုးတက်မှုကနည်းနည်းလေးလိုသေးတယ်ဟိုနိုင်ငံသားမှာကျတော့သူတို့ကဟိုဖိလစ်ပင်းတို့ဟိုဗန်နီဇွဲလာလို့ဆိုရင်သူတို့ကမိဘတွေကငါတို့ကမစ်ယူနီဗာစ်စီမွေးထုတ်မယ်ဆိုတော့ယူရချက်ကိုသူတို့မိမတွေခံယူထားတဲ့ကြောင့်သူတို့ကိုယ်တွေကကလေးမွေးလာတဲ့ခါကျမမွေးခင်ကသူတို့အဟာရတွေစားတယ်မွေးတဲ့ကလေးကိုလည်းတစ်ခါဗီတာမင်ကောင်းကောင်းချိန်မကျွေးတဲ့အဲ့လိုမျိုးတွေထားလာတဲ့ကြောင့်သူတို့ရဲ့အရမောင်းနေတာဆိုရင်ကျွန်တော်တို့မြန်မာပြည်ရဲ့ average အရနဲ့ရှင်လို့ရှိရင်ကျွန်တော်တို့ကအများကြီးရက်တွေပို့နေတာကိုတွေ့ရတယ်ဟုတ်ကဲ့အဲ့ဒါလေးတွေကျွန်တော်တို့အတွက်စိတ်မကောင်းစရာပေါ့နော်ကျွန်တော်ကဒါဟိုဘယ်လိုခေါ်မလဲဆို international model လောကကိုသွားစေချင်လို့ရှိရင်ကျွန်တော်တို့ရဲ့ဒါဒီအခုရှိနေ generation ကမမီတော့ပေါ့နောက် generation မှာရှိလာမယ့်လူငယ်တွေကဘာလုပ်ရမလဲဆိုအစားအသောက်ကိုဗီတာမင်ကောင်းကောင်းကိုစားရမယ်အဲ့တော့မှသူတို့တွေစီကနေမွေးဖွားမယ်ကလေးတွေရဲ့ next step generation တွေအရန်ကောင်းလာမယ်ပေါ့ဟုတ်ကဲ့အဲ့ဒီတော့သူတို့တွေကနေမွေးဖွားလာမယ်ဟိုမျိုးဆက်တစ်တွေကလည်းအရာမောင်းနေကောင်းမယ်ခန္ဓာကိုယ်အချိုးစစ်တွေလှလာမယ်အဲ့လိုမျိုးဖြစ်လာအောင်လေပြုလုပ်ကြပါလို့လူငယ်တွေကျွန်တော်ပြောစီခြင်းတယ်ဘာလို့ဆိုကျွန်တော်တို့ဒီအခုလက်ရှိမှာလုပ်နေ model တွေကတော့ international သွားဖို့ကတော့မမီနိုင်တော့ဟုတ်ကဲ့ပါရှင်။နောက်ထပ် generation တစ်ခုမှလောက်ဆိုရင်တော့မိကောင်းမိနိုင်မယ်။ဟုတ်ကဲ့အဲ့ဒါအတွက်ကိုအခုတည်းကပေါ့စားသောက်ကောင်းစားမယ်ဗီတာမင်မမှန်နဲ့အားနေ Facebook သုံးတာမျိုးမဟုတ်ပဲနဲ့တည်းကမှာအားနေသူများမကောင်းကြောင်းထိုင်ရင်းနဲ့မစားကိုမကောင်းတာပါရှိလေကိုပြုပြင်ပြီးတော့ပေါ့နော်ဒီ nutrition မမှန်နဲ့ဟို healthy lifestyle ကိုသွားပြီးတော့ပေါ့နော်ကိုအိမ်အောင်ပြုတဲ့အခါမှာလည်းအေးရလာတဲ့ကလေးကတကယ့်ရောအရိုးစစ်ကောင်းကောင်းနဲ့တမတန်တမာထွားကြိုင်းနဲ့အုံနောက်ညံရင်မီမီနဲ့ထက်မြက်တဲ့ကလေးတွေမွေးပြီးတော့ international လောကအောင်မှန်းလာနိုင်မယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါအကိုကြီးကဲဒါကတော့ဒါအတိဒါမောင်လေးတယောက်ကမေးထားတာပေါ့နော်ဆရာကျွန်းလင်းလာရင်မေးပြပါတဲ့ယောက်ျားလေးမော်ရယ်ဖြစ်စင်နေဆိုရင်ရောတဲ့သူက body structure ပေါ့နော်ဒါမိုက်မှာဖြစ်မှာလားပေါ့နော် body structure အချိုးအစားကျန်းမှာဖြစ်မှာလားမျက်နှာရဲ့အလားပါနဲ့ဒီနှစ်ခုမှာဆိုရင်ဘယ်ဟာပိုအရေးကြီးလဲဆိုတော့ဆရာကျွန်းလင်းကိုမေးပြပါဆိုပြီးတော့မေးထားတာပါရှင်ဒီမေးခွန်းလင်းကတော့အဲ့ဒါပေါ့နော်အဓိကကတော့ကျွန်တော်တို့ agency မှာအဓိကကတော့ model လောကနေမင်းသားမင်းသမီးဘဝကိုကြောင်းလဲအောင်ကျွန်တော်အမြဲတမ်းဖန်တီးလေးရှိတယ်။ဘာလို့ model လောကကဝင်နေဝင်ကိုရရန်နေတယ်။ဟုတ်ကဲ့။အဲ့တော့မင်းသားမင်းသမီးဖြစ်သွားရင်ဝင်ငွေကောင်းမှဖြစ်တဲ့အတွက်ကြောင့်တော့ popular ဖြစ်နှောင်းရလဲကွာတဲ့အတွက်ကြောင့်ပေါ့နော်။ဒီ show ပွဲတွေရဲ့နည်းချင်း model တွေကိုကြောင်ညာခေါ်ရိုက်ချက်နည်းနေသေးတဲ့အတွက်ကြောင့်ဒါအရင်ကတည်းကဆိုင်တော့အများကြီးများလာတာပေါ့နော်။အခုကတော့နည်းနေသေးတယ်ပေါ့။အဲ့ကြောင့်ကျွန်တော်ကတော့တယုတ်ဆောင်ပိုင်းကိုအဓိကပေါ့နော်ကျွန်တော်ကကြောင်းလဲဖို့ကျွန်တော်နောက်ကတိုက်တုံးပြလိမ့်ရှိဒါပေမဲ့ model အစ်စ်တယောက်အနေနဲ့ဆိုရင်တော့နိုင်ငံသားမှာဆိုလို့ရှိရင်အရင်အနည်းဆုံးက5ပေ7ကနေ6ပေ2လက်မလောက်ထိရှိရမယ်ဟုတ်ကဲ့6ပေ2လက်မနဲ့ကျော်သွားရင်တော့သူကအရက်မြင့်တာမဟုတ်တော့အရက်ကကလန်ကလာလို့ဖြစ်သွားတဲ့ကြောင်ဈေးကွက်မှာတိတ်သုံးမဝင်ဘူးပေါ့နော်နောက်တော့ပြီးတော့ရင်းအုပ်ကအနည်းဆုံး42အနည်းဆုံးရှိရမယ်ခါကအနည်းဆုံး30နဲ့32ရှိရမယ်တင်က36ကနေပြီးတော့38အထွန်းမှာရှိရမယ်ပေါင်ထန်းအနည်းဆုံးပေါ့နော်ဘောင်းဘီရဲ့အရှိရာ42ကနေ45တည်းရှိရမယ်အဲ့ဒါတွေက international standard တွေပေါ့နော်အဲ့တော့ကျွန်တော်တို့ကနောက်တစ်ခုကဒါတွေနားမလည်သေးဘူးဆိုတော့ကျွန်တော်တို့ဂုံတိုက်တွေမှာဟိုအင်ဂျီဝတ်တဲ့အရုပ်တွေတည်တယ်မဟုတ်လားဟုတ်ကဲ့အဲ့ဒီအရုပ်တွေကဒါ international ရဲ့ standard ရဲ့ခန္ဓာကိုယ်ချိုးစားတွေပါအဲ့ဒီအတိုင်းရှိလို့ရှိရင်ဒါတွေက model တယောက်ဖြစ်ဖို့ကအကြမ်းမြင်โอเคแล้วดิだแม้ညနာအနေထားမှာလည်း attraction တစ်ခုရှိဖို့တော့လိုတာပေါ့เนาะညနာအနေထား attraction မရှိဘူးဆိုလေဘယ်လိုမှလုံစားလို့မရဘူးလေအဲ့တော့ဒါပေမဲ့တခါကျအရန်ချောဖို့လိုလားဆိုချောစရာမလိုဘူးဒါပေမဲ့ attraction ရှိဖို့တော့ကျွန်တော်တို့အနေနဲ့ကတော့ကြည့်လို့ရှိရင် expector လို့ခေါ်တာပေါ့เนาะလူတစ်ယောက်ဖြစ်နိုင်မဖြစ်နိုင်ဆိုတပုတ်တပုတ်လှမ်းကြည့်လိုက်တယ်လူတစ်ယောက်ကဝင်လာလို့ရှိရင်အခန်းထဲမှာကြည့်လိုက်တိုင်းဒီလူဘာကြောင့်မို့ဖြစ်နိုင်လဲဆိုတာမျိုးသတိထားမိတာမျိုးပေါ့ခုနကတော့ဆိုကျွန်တော်ဝင်လာတဲ့အခါမှာလူတစ်ယောက်ထွက်လာတယ်အရက်ရှိရှိနဲ့အရက်ကောင်းမောင်းတယ်ဘယ်လူလဲတော့မသိဘူးပေါ့မစိုးဘူးပေါ့တော့ကျွန်တော်သူ့ကိုလှမ်းကြည့်လိုက်တယ်အမားတို့အဆောက်အုံဝင်လာတဲ့ဆက်မှာဒါပေမဲ့သူ့အနေနဲ့ကျတော့အရက်မောင်းကောင်းတယ်ညနာပိုင်းဆက်ရမှာကျတော့ attraction ကတိတ်အဲ့လောက်မရှိဘူးဟုတ်ကဲ့အဲ့လိုမျိုးပေါ့သူ့မှာ expector မရှိဘူးပေါ့ဒါတချို့ကကျတော့အရက်ကပုတ်တယ် expector ရှိတယ်ဒါပေမဲ့ expector ရှိတဲ့အတွက်ကြောင့်ဟိုကဝုံမုံရွှေရွှေကြည့်လို့ရှိရင်အရက်ကပုတ်တယ်ဒါပေမဲ့သူ့လဲကြော်ညာမင်းသမီးဘဝကနေတက်လာတာပဲလေရုပ်ရှင်သေးဥဆောင်တောင်နောက်မှဖြစ်သွားတာအဲ့တော့သူ့ရက်ပုတ်ပြင်ပြင်သူကတေးဥဆောင်အာကောင်းနေတဲ့အတွက်ကြောင့်သူကအဲ့မှာ popular ဖြစ်လာအဲ့တော့ကိုလုံးမဲ့အနုပညာလမ်းကြောင်းပေါ်မှာမူတည်ပြီးတော့ model ဆိုအရက်ရှိဖို့လို့တော့လိုတယ်ဘာလို့ဆိုသူကအဝတ်စားတွေဝတ်ပြရမှာဖြစ်တဲ့ကြောင့် model ကနေပြီးတေးဥဆောင်ပြောင်းမယ်ဆိုလို့ရှိရင်အရက်ကအရင်ရှိစရာမလိုဘူးတဲ့မှာဟိုတောင်းတောင်းအရက်လောက်နဲ့လည်းလှုပ်စားလို့ရတယ်ဟုတ်ကဲ့ခါကြောက်ရှင်ကိုကအရန်ရက်ပုတ်နေတယ်ဆိုရင်တေးဥဆောင်ဘက်ကိုစူးစားပါအရန်အောင်မြင်တာခါကျရင်အဲ့ဘက်ကနေတစ်စင်းဟို model လောကကိုပြန်ဝင်လာလို့လည်းရတယ်ဥပမာပြကျွန်တော်စူပါတော်ဆိုနေမင်းသမီးဖြစ်အောင်လို့ကျွန်တော်တပည့်ပဲလေဟုတ်ကဲ့ကျွန်တော်အေဂျင်စီကပြောနေမင်းသမီးဖြစ်အောင်လို့မင်းသမီးဖြစ်ပြီးတော့မှရှိုးပြန်ချောင်းနင်းအားပေးလိုက်ပြန်ဆိုသူ့ကိုမင်းသမီးဖြစ်အောင်မယ်ကျွန်တော်ကနောက်ကတုံးပေးတုံးပေးတုံးပေးနဲ့သူကတယုတ်ဆောင်မှာအရန်ကောင်းနေဖြစ်လာတယ်ဖြစ်လေဖြစ်လာပြီးတော့ကျွန်တော်ရှိုးဘက်ကိုသူတို့ပြန်ကူးလာတာပေါ့ဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ပါအကိုကြီးအခုပေါ့နော်ဒီစီစဉ်လေးကိုနားဆင်နေတဲ့ model ဖြစ်ချင်နေတဲ့ညီငယ်ညီမငယ်တွေအတွက်ကိုကိုကျွန်းလင်းကအကြံပြုစကားလေးပြောရင်းနဲ့ပဲနှုတ်ဆက်စကားလေးပြောပြပါအောင်ရှင့်အဓိက model ဖြစ်ချင်တော့ပေါ့နော်အာဟိုကမေကျွန်တော် agency မှာမဟုတ်ပါဘူး
တကယ်တမ်း promote လုပ်ပေးနိုင်တဲ့လူကိုအဓိကရှာပါကို့တကယ်တမ်းမြေတောင်မြောက်ပေးနိုင်တဲ့လူကိုအရင်ဆုံးရှာပါ agency ကိုရှာပါလက်တွဲပါအလုပ်လုပ်ပါပြီးလို့ရှိရင်အဲ့ agency ကိုပုံပွင့်လင်းလင်းပြောပါကိုကဘလို့ရှိုးရှောက်တဲ့ model ဖြစ်ချင်တာလားကြော်ညာ model ဖြစ်ချင်တာလားတိကျဆောင်ဖြစ်ချင်တာလားเนาะအဲ့ဒါမျိုးပြောပြီးတော့ပါအဲ့သင်တန်းတွေကိုဆက်သွယ်ပါအဲ့ဒါမှလည်းကိုလိုချင်တဲ့အနုပညာဖြစ်ချင်တဲ့နေရာပေါ့နော်လိုရင်းတူရှင်ကိုရောက်ပါလိမ့်မယ်ကျွန်တော်တို့ agency ကတော့မလုပ်လဲဆိုတော့ကျွန်တော်ကကြည့်လိုက်တယ်သူက model သီးသန့်ဖြစ်နိုင်တယ်ဆိုလို့ရှိရင် model ဖြစ်အောင်ကျွန်တော်တို့ကတွန်းတင်ပေးတယ်တရုပ်ဆောင်ဖြစ်နေတဲ့လူဆိုတရုပ်ဆောင်သင်တန်းတွေပို့ပြီးတော့တရုပ်ဆောင်ဖြစ်အောင်ကျွန်တော်တွန်းထည့်ပေးတယ်เนาะအဲ့လိုမျိုးလုပ်ပေးတယ်နောက်ကျွန်တော် agency မှာဆိုလို့ရှိရင်ဒီလိုကျွန်တော်ရဲ့ဒီခုနပြောထားသလိုပေါ့နော်အဲ Stars and Model International ရန်ကုန် message box ကနေလည်း message ပို့လို့ရတယ် Joinin ဆိုတဲ့ Facebook account ကနေလည်းအဲဥစားဓာတ်ပုံတွေပို့ပြီးတော့လုတ်ပါကျွန်တော်တို့ဖြစ်နိုင်တယ်မဖြစ်နိုင်ဘူးကျွန်တော်တို့ဟိုလုတ်ပေးပါမယ်ကို့မှာဟိုဖြစ်ချင်တဲ့ဝါသနာရှိရသားနဲ့ပေါ့နော်စန္ဒရှိရသားနဲ့စန္ဒလေးတစ်ခုမပြည့်ပဲနဲ့မတိမ်ငယ်ပါနဲ့ရဲရဲတင်းတင်းဆက်သွယ်ပါအဲကို့ဖြစ်ချင်တဲ့လူလို့ရှိကို့အားကိုယုံကြည်မဲ့ agency ကိုဆက်သွယ်ပါဖြစ်တင်ဖြစ်တတ်တဲ့အချိန်တခုကြာရင်ဖြစ်လာပါလိမ့်မယ်တသက်လုံးပေါ့နော်ကို့ရဲ့အားငယ်စိတ်တွေနဲ့မဖြစ်လိုက်ရဘူးလေချင်းဆိုပြီးတော့ပေါ့နော်အသက်ကြီးမှနောင်တမရကြပါနဲ့ကို့ဖြစ်ချင်တယ်ဆိုလို့ရှိရင်ဆက်သွယ်ပါကျွန်တော်တို့အနေနဲ့လည်းအမြဲတမ်းကြိုဆိုပါတယ်နော်အချိန်မျိုးလဲဒီငွေကြီးကြောင့်ဆိုတာယူခေါင်းထဲမှာမထည့်ပါနဲ့ကျွန်တော်ဒီလိုပဲတင်ထားတဲ့မင်းသားမင်းမီးတော်တော်များများရှိပါတယ်ငွေကြီးရသူတို့အဆင်ပြေလို့မင်းသမီးဖြစ်လာတာလည်းမဟုတ်ဘူးမင်းသားဖြစ်လာတယ်မဟုတ်သူတို့ကျွန်တော်တို့ပန့်ပိုးပေးရနေပြီးတော့တချို့ဆိုကျွန်တော်ငွေတွေစိုက်ထုတ်ပြီးတော့လုပ်ပေးတယ်ပတ်စံရတော့မှတပြေးချင်းပေါ့နော်ပြန်နှုတ်သွားတာလေးရှိတယ်အဲ့လိုလဲကျွန်တော်ကူညီပါတကယ်တမ်းဖြစ်ချင်တယ်သူပေါ့နော်လူတယောက်ရဲ့အိမ်မက်ကိုပေါ့နော်ကျွန်တော်အဆုံးရှုံးမခံစေချင်ဘူးကိုယ့်ရဲ့အိမ်မက်ကိုအကောင့်ထဲပို့ဖို့ရဲတင်းဖို့တခုနဲ့တော့ပေါ့နော်အဲကိုယုံကြည်တဲ့ agency ကိုဟိုရှောက်လမ်းပြီးသွားပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါရှင်အခုလိုမျိုးအပြည့်စုံဖြစ်ကြပေးတဲ့အတွက်ထပ်တူ Manly FM ကနေပြီးတော့ကိုကျွန်းလေးကိုကျေးဇူးအများကြီးပဲတင်ပါတယ်ရှင်ကျွန်တော်လည်း Manly FM ကိုကျေးဇူးတင်ပါတယ်ကျွန်တော်ပြောချင်တဲ့စကားကိုပေါ့နော်လေလံရနေတဲ့ဆင့်ကြားခွင့်ရအောင်ပြည်သူတွေစီပို့ပေးတဲ့အတွက်ကြောင့်လည်း Manly FM ကိုအထူးပဲကျေးဇူးတင်ပါတယ်နားထောင်နေတဲ့ပရိသတ်တွေအားလုံးနဲ့စိတ်ချမ်းသာရင်ကိုကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေနဲ့နောက်တော့တိုင်းပြည်ပွင့်လင်းလာပြီဆိုတော့အချိန်အကုန်မခံမဲနဲ့ပေါ့နော်စီးပွားလက်လာပါတွေတိုးတက်အောင်ဘလို့နီလန့်နေရှာမယ်ဘလို့သင်တန်းတွေတက်မလဲဘလို့ကိုဘွားကိုတိုးတက်အောင်လုပ်တင်လဲဆိုတော့စဉ်းစားပြီးတော့ကိုဘွားမှာတိုးတက်အောင်မြင်ကြပါစေမလေးဖမအတန်းလွင့်နေပါတယ်ရှင်ဟုတ်ကဲ့ပါဒီနေ့ရဲ့ beauty dot ခန္ဓာလေးမှာဆိုလို့ရှိရင်တော့ Stars and Models International Agency ကိုဦးစီးတည်ထောင်တဲ့ကိုကျွန်းလွင့်ကိုထက်ကဖိတ်ခေါ်လို့ထားပါတယ်ဒီဇင်ဘာလ8ရက်9ရက်10ရက်နေ့မှာကျင်းပမယ်မြန်မာ International Fashion Week 2017ပွဲအကြောင်းကို interview စကားဝိုင်းလေးတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်အကိုကြီးမင်္ဂလာပါမင်္ဂလာပါမဟုတ်ကဲ့ပါရှင်ဒီတပတ်ပေါ့နော်အကိုကိုဒီပွဲကြီးအကြောင်းနဲ့ပေါ့နော်မြန်မာ International Fashion Week 2017ပွဲကြီးကတော့နောက်တစ်ပတ်ဆိုလို့ရှင်မယ်ကျင်းပတော့မယ်ပေါ့နော်ဒီပွဲကြီးကျင်းပတာဒီနေ့ဆိုလို့ရှင်ဘယ်နှကြိမ်ရှိပြီလဲဆိုတာကိုအကိုကမန်လီ FM ပရိသတ်ကြီးကိုပြောပြပေးပါအောင်ရှင်ကျွန်တော်တို့ကျင်းပတာဒီနေ့ဆို5ကြိမ်မြောက်ပါအာကျွန်တော်တို့လည်းဒီပွဲကြီးပေါ့နော်ဒီနေ့မှာဆိုလို့ရှင်အထူးကိုခန်းနာ